ချစ်တိုင်းရတာပါလေကြောက်အရေးလေးပါတော်တော်လာတယ်ဗျာစိမ့်ရင်တော့ဝင်စိမ့်ဆွဲဒီဆွဲပြားဆွဲအပြားလိုက်ကြည့်လို့ရတယ်နော်ဗျဒူးတယ်လေတူတူခန့်ခန့်ရှိကာလာလည်းရမ်းလာတယ်အတွင်းထဲမှာဒီမှာကျွန်တော်တို့စပန်းအရေးပန်းလေးတွေပါအညီလေးတွေပဲပါမယ်နော်ကြောက်စီသားမဲ့လေးတွေမှာပါမယ်ကြောက်ကတော့မိုက်တယ်ဗျာလက်စလုံးမဲ့ဆိုလဲ၄000အပြားအကြီးရမယ်ခန့်ခန့်ပါနော်အိန္ဒိယမေရာဆောင်းသွားတဲ့ဟာကသူတို့ဘာလဲမသိဘူး။ဘာကြောက်လဲ။အမြအပြားဝက်တာကျွန်တော်တို့ဒီမျိုးကြောက်စင်းအပြားကြီးတွေဆွဲတီးလုပ်လို့ရပါတယ်နော်။16တရမ3အလျားအနံပါနော်။23တရမ2ခွန်တရမခွန်ဒါလေးကြိုက်တဲ့ယူမယ်7သိန်းခွဲပါဗျ။7သိန်းခွဲပါ။စိအကြီးအဖြောင်ပါဗျာနော်။7သိန်းခွဲပါဗျာ။ဒီအကြိုက်ပဲရှိတော့ရနော်မောင်းမင်းလိုချင်တယ်တဲ့ဟုတ်ကဲ့ပါဆိုအကာကောင်းရပါတယ်ဒီမှာလှတယ်ရမယ်နော်ကိုဖုန်းထဲမှာကဖုန်းထဲမှာကကာလာမတက်ဘူးပြကျွန်တော်ကလေတဘာဝကင်မရာနဲ့ရိုက်ထားတာဆိုတော့အပြင်မှာတကယ်ကိုဈေးရင်အတောက်ပြနော်ကျွန်မကျွန်တော်ဒီမှာဒီဖုန်းထဲမှာမီးထိုးတဲ့ကာလာအပြင်မှာမီးမထိုးဘဲမြင်ရတယ်မြင်ရတယ်ဗျနော်ဖုန်းထဲမှာကျတော့မီးထိုးမှဒီလိုမျိုးကာလာမြင်ရတယ်အပြင်မှာကျတော့မီးမထိုးဘဲနဲ့ဒီလိုမျိုးကာလာမြင်ရတယ်